Hello မင်္ဂလာပါမတွေ့ရတာကြာပြီကျွန်တော်လည်း live မလွင့်တာတော့ကြာသွားပြီဘုရားသခင်ကျေးဇူးတော်ကြောင့်ဒီနှစ်မိနစ်မှာပြန်ပြီးတော့လွင့်ရတဲ့ခွင့်ဘုရားပြင်ဆင်ပေးတော်ကြောင့်ဘုရားကိုကျေးဇူးတင်တယ်ရောမနေ့ကကျွန်တော်မြေးမလေးတယောက်အဲဒီကျွန်တော်ဇနီးတဲ့ရဲ့ညီမရဲ့မြေးပေါ့လာလေရင်းနဲ့ကျွန်တော်နဲ့မိသားရဖွဲ့တယ်အဲမြေးမလေးရဲ့အသက်ဘယ်လောက်ရှိလဲဆိုတော့6နှစ်9နှစ်တည်းဝင်ပြီအဲ့တော့မူโจတက်ခါစားပေါ့မိသားရဖွဲ့ရဲ့နဲ့ तू ကစကားတွေအများကြီးပြောတယ်စကားတွေအများကြီးပြောပြီးတော့ကျွန်တော်လည်းပြောတယ်မေးတယ်ပြောတယ်နောက်ဆုံးမှ तू ဘာပြောလဲဆိုတော့ဖို့ဖို့တဲ့တမီးဟာတဲ့ရှာရှည်တယ်နော်တဲ့အဲ့တမီးလေးကပြောတာအဲ့တော့ကျွန်တော်အရန်ရည်ချင်းမိသွားတယ်အဲ့ဒီအရွယ်လေးကကိုယ့်ကိုသိတယ်ပေါ့နော်ရှာရှည်သွားတယ်တဲ့အဲကျွန်တော်တို့ဒီမနေ့မှာကျွန်တော်ရှာမရှည်ပါဘူးသခင်ဖျားရဲ့ကောင်းမြတ်ခြင်းကိုပြောတဲ့အခါကျွန်တော်တို့ရှာရှည်စီရလည်းမလို့ကောင်းပြီးသားသခင်ဖျားရဲ့ကယ်တင်ခြင်းအကြောင်းကိုကျွန်တော်ပြောတဲ့အခါကျွန်တော်တို့ရှာရှည်စီရလည်းမလို့အရှိတိုင်းအဖြစ်အပျက်တိုင်းသာပြောဖို့သာဖြစ်တယ်ရှာရှည်စီရမလို့အဲအကြောင်းမို့သမီးရဲ့စီရရတဲ့အရာလေးပါကျွန်တော်ဒီမနေ့မှာစင်ကြင်မြင့်တာမိရာတခုပြောပြမယ်ဧဖက်ဩဝါဒစာဆောင်အခန်းကြီးနှစ်ငယ်ရှစ်အားလုံးသိပြီးသားပဲဒီကျမ်းချက်ကအားလုံးသိပြီးသားကျွမ်းဝင်ပြီးသားအလွတ်တော်ရပြီးသားဖြစ်တယ်ယုံကြည်သောအားဖြင့်ဂျေစုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏နော်ကိုအလိုလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်သည်တဲ့ကိုကုသို့ကြောင့်ကယ်တင်တော်ခြင်းသို့ရောက်သည်မဟုတ်သူဖြစ်၍အဘဲသူမြတ်ဝါကြွားစီရာခွင့်မရှိအဲ့ဒါလေးပဲကယ်တင်ခြင်းဆိုတာအဲ့လားလေးပဲယုံကြည်သောအဖြစ်ဂျေစုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏အဲ့ဒါပဲကိုယ့်ဘက်ကဘာဖြစ်စီရာမလိုဘူးဒါအလုံးသိပြီးသားပဲတိတိကြီးနဲ့ကျွန်တော်တို့ကမေ့နေတာအဲ့ဒါလေးပဲယုံကြည်သောအဖြစ်ဆိုတဲ့အခါမှာဘာယုံကြည်ရမလဲအဲ့ဒါပဲအရေးကြီးတယ်သခင်ယေရှုဟာဘုရားသခင်ရဲ့သားတော်ဖြစ်တဲ့အကြောင်းကိုယုံကြည်ဖို့တခုလောက်တော့မဟုတ်ဘူး။စာတန်ကလည်းသခင်ယေရှုကဘုရားသခင်ရဲ့သားတော်ဖြစ်တဲ့အကြောင်းယုံကြည်တယ်။ရှင်းရှင်းလေးပဲယုံကြည်တယ်။အဲ့လောက်နဲ့ကယ်တင်ခြင်းမရမပေးဘူး။ကယ်တင်ခြင်းရတဲ့ယုံကြည်ခြင်းဆိုတာဂျေစုတော်ကြောင့်ယုံကြည်ခြင်းအပြင်ဂျေစုတော်ကြောင့်ကယ်တင်ခြင်းရတဲ့ယုံကြည်ခြင်းဆိုတာသခင်ယေရှုခရစ်တော်ကိုယ်တိုင်ကငါ့အတွက်လောကကိုစင်သက်လာပြီးမွေးဖွားလူဇာတိခံယူပြီးကာရဏီကုန်းပေါ်မှာငါအပြစ်တွေအကုန်လုံးအတွက်သေခံနေဆိုတဲ့အရာကိုယုံကြည်ခြင်းအဲ့ဒီဟာတခုပဲကယ်တင်ခြင်းရဖို့လမ်းကတခင်ယေရှုကိုဖျားသခင်ရဲ့သားတော်ဖြစ်ပါတယ်ဆိုတဲ့ယုံကြည်ယုံနဲ့မရဘူးတခင်ယေရှုကဖျားဖြစ်တယ်ဆိုတဲ့အကြောင်းယုံကြည်ယုံနဲ့မရဘူးငါကိုကယ်တင်တဲ့ဖျားပါလားဆိုတာကိုယုံကြည်လက်ခံရယူတဲ့ခါမှသာလေကျွန်တော်တို့ကယ်တင်ခြင်းရရှိတာဖြစ်တယ်ကယ်တင်ခြင်းစိတ်ချရတာဖြစ်တယ်အဲ့ဒီအကြောင်းလေးဒီမနေ့မှာကျွန်တော်လာပြီးတော့ဒီ live မှာပြောခြင်းဖြစ်တယ်သိပြီးသားပါဒါမဲ့ပြန်ပြီးတော့ remind တယ်လို့ပဲပြန်ပြီးတော့တတိပေးတယ်ပြန်ပြီးတော့ပေါ်ထုတ်ပေးတယ်ပြန်ပြီးတော့ဟို remind တယ်လို့ပဲခံယူပေးပါလို့ရောက်စီတိုင်းအတွက်ဖျားသခင်ကောင်းကြီးဖြစ်ပါစေအာမင်